ဒီနေ့ကတော့င6000အဆက်ကျော်လေးကြော်ပြပါမယ်လိုအပ်တဲ့ပါဝင်ပစ္စည်းလေးတွေကတော့ရေဆေးထားတဲ့င6နနွေးမုတ်စီပပလီထားတဲ့ကြက်သွန်နီပပတေးသေးလီထားတဲ့ကြက်သွန်ဖြူစာchicken powder ငရုတ်တီ6အကြမ်းမုတ်တို့ဖြစ်ပါတယ်ရှင်င6နဲ့နနွေးမုတ်ကိုင6မြုပ်အောင်ရေထည့်ပြီးတော့မှအိုးအဖုံးလေးအနှဲငယ်ဟဖုံးပြီးအလက်မီလေးနဲ့ပြုတ်ပြီးထားပါမယ်ရှင်င6လေးတွေပြောတော့အောင်10မိနစ်ခန့်ပြုတ်ပြီးပြီဆိုရင်တော့ဆယ်ထုတ်ပြီးအေးခန့်ထားပါမယ်ဆယ်ထုတ်ပြီးတဲ့နောက်လက်နဲ့ကနိုင်နဲ့ခက်နွေးနွေးအနေထားဖြစ်ပြီးဆိုရင်တော့အယိုးလေးတွေတက်နိုင်တဲ့များကုန်သွားစေရန်အတွက်ဖယ်ထုတ်ပေးပါမယ်ပြီးရင်လည်းထောင်းရလွယ်ကူစေရန်အတွက်င6လေးတွေကိုဖဲ့ရွက်ပေးထားပါမယ်ပြီးရင်တော့ငရုတ်စုံနဲ့အနှဲငယ်စီခွဲထည့်ပြီးတော့မှမမွားလေးဖြစ်အောင်ထောင်းပေးပါမယ်ရှင်ကျန်တဲ့င6လေးကိုလည်းဒီလိုပဲဆက်ထောင်းပြီးတော့ပါမယ်ထောင်းတဲ့အချိန်မှာထပ်ပြီးထွက်လာတဲ့အယိုးလေးတွေကိုဖယ်ပေးပါမယ်ရှင်င6လေးတွေအားလုံးမှွားအောင်ထောင်းလုပ်ပြီးတော့ပါပြီစီပူလာရေးဆိုရင်ကြက်သွန်နီလေးတွေထည့်ချပြီးကြော်ပေးပါမယ်အလက်မီလေးနဲ့3မိနစ်ခန့်ကြော်ပြီးဒီလိုအယောင်လေးဖြစ်လာပြီဆိုရင်တော့စီစစ်ပြီးဆယ်ထုတ်ပေးပါမယ်ပြီးရင်တော့ SCO လေးထဲကိုထောင်းထားတဲ့င6ကလေးတွေထည့်ပါမယ်ကြက်သွန်ဖြူထည့်ပါမယ်စားထည့်ပါမယ် chicken powder လေးထည့်ပါမယ်ပြီးရင်တော့အလက်မီလေးနဲ့ပဲမှွေကြော်ပေးပါမယ်ရှင်15မိနစ်ခန့်အလက်မီလေးနဲ့ကြော်ပြီးဒီလိုမျိုး6လေးတွေရွှေဝါရောင်ပြောင်းလာပြီကြက်သွန်ဖြူလေးတွေလည်းရွှေဝါရောင်ပြောင်းလာပြီဆိုရင်တော့ငရုတ်တီ6အကြမ်းမုတ်လေးထည့်ချပေးပါမယ်ငရုတ်တီ6အကြမ်းမုတ်လေးတွေထည့်ချပြီးတာနဲ့မီးဖို့မီးလေးပိတ်ပါမယ်ကျန်တဲ့အပူချိန်လေးနဲ့ပဲမိနစ်ဝက်ခန့်ဆက်လက်မှွေကြော်ပေးပါမယ်ရှင်ဒီနော်ငရုတ်တီလေးတွေမတူသွားစေဖို့အတွက်စစ်စစ်ပြီးဆယ်ထုတ်ပေးပါမယ်ရှင်စီလေးတွေတက်နိုင်တဲ့များကုန်သွားစေရန်အတွက်ဆက်လက်ပြီးစစ်ပေးထားပါမယ်စီလေးတွေလည်းတက်နိုင်တဲ့များစစ်ထုတ်ပြီးပြီးင6လေးတွေလည်းအေးပြီဆိုရင်တော့ချက်တွန်နီကြော်လေးဖြူပြီးတော့မှအရသာရှိစွာသုံးဆောင်နိုင်ပါပြီရှင်တကယ်လို့တခါတည်းအသုံးမပြုသေးဘူးဆိုရင်တော့လေလုံဘူးလေးတွေထည့်ပြီးတင်ထားနိုင်ပါတယ်